မတိုက်ကလာတယ်လင်မရအောင်ဆိုကျမအမဘွားအချစ်အမုန်းပြီးလို့ရှိရင်ပျော်ရွှင်မှုနဲ့စိတ်ဆင်းရဲမှုအဲ့လေးခုကိုပေါ့နော်အမအစွန်းဆုံးထိခံစားလို့မရရလို့ဒီလိုမျိုးလေးဆိုတော့တယောက်တည်းနေတော့နည်းနည်းအလုရှုပ်တတ်တာပေါ့နော်ဟိုနည်းနည်းဟိုအချိန်မရှိလို့ပါအချိန်မရှိလို့ single ဖြစ်သွားတယ်ပဲသဘောထားပေးပါကျမတိုက်ကလာတယ်လင်မရအောင်ဆိုကျမအမဘွားအချစ်အမုန်းပြီးလို့ရှိရင်ပျော်ရွှင်မှုနဲ့စိတ်ဆင်းရဲမှုအဲ့လေးခုကိုပေါ့နော်အမအစွန်းဆုံးထိခံစားလို့မရရလို့အရင်လည်းချစ်လို့မရဘူးအရင်လည်းမုန်းလို့မရဘူးပြီးတော့မှအခုချိန်မှာအမဘွားနဲ့အမအခုဆိုအိမ်နဲ့ကျမရေးနဲ့အမအိမ်လေးအတွက်အမယဉ်ညုံနာရတယ်ထုခွဲရောင်းချရတယ်စ조사ရုံးကန်ရတယ်အမျိုးစုံပေါ့နော်ဒီလောက်ကလေးပဲစကားလေးကိုလှလှလေးပြောပြရစီရှင်เนาะဒီလိုမျိုးလေးဆိုတော့တယောက်တည်းနေတော့နည်းနည်းအလုရှုပ်တတ်တာပေါ့နော်ဟိုနည်းနည်းဟိုအချိန်မရှိလို့ပါအချိန်မရှိလို့ single ဖြစ်သွားတယ်ပဲသဘောထားပေးပါအမားဆိုလည်းအရန်ကိုလောင်မြိုက်တဲ့မိသားစုကနေကြီးပြင်းလာရတာပေါ့နော်မွန့်လင်းပြောအခုရှိလောင်နေတဲ့လူတွေအလုံးရဲ့အဲ့ဇလန်းတွေရဲ့အနေပြီးတော့ပေါင်းပြီးတော့မွေးလိုက်တဲ့ကလေးကကျမဒါကဒီလိုပါပဲဒါလူဆိုတာဖြစ်တတ်တယ်ဘဝမှာပုံစံပေါင်းစုံနဲ့လောကဓာတ်ပေါင်းစုံဆိုတာကိုတယောက်တည်းမှမဟုတ်ဘူးလူတိုင်းလူတိုင်းကိုမမြင်ရတဲ့တိုက်ပွဲတွေကိုတိုက်နေကြတယ်ဖြစ်နေကြတယ်ဒီတိုက်ပွဲကိုပဲကိုကဘယ်လိုပြောမလဲကိုဒီအခက်ခဲကိုကြော်လွားနိုင်လားကိုဒီအခက်ခဲကိုဘလို့နီးနဲ့သွားမလဲဒီအခက်ခဲကိုအပြုံးနဲ့ယင်ဆိုင်မလားအမုန်းနဲ့ယင်ဆိုင်မလားဒါဟာကိုရဲ့ရွေးချယ်မှုပဲအဲ့အတွက်ကြောင့်မလို့အမကနောက်တစ်ခုကကြာလဲပြောချင်တာကဟိုအမဆိုလို့ရှိရင်အဲ single ဆိုပေမဲ့အမအချစ်ခံရတဲ့အချိန်မှာအမတကယ်အချစ်ခံရတယ်ဟိုအချစ်ကိုလေးလေးစားစားနဲ့အချစ်ခံရတယ်အလေးစားခံရတယ်ဒါပေမဲ့အချစ်ခံရတယ်ဆိုတိုင်းအမကဘာကိုလက်တွေ့လက်ကင်ထားလဲဆိုတော့လေချစ်တယ်ဆိုတိုင်းဒါတသက်တာမဟုတ်ဘူးတတတာချင်းမှချစ်တာလည်းမဟုတ်ဘူးလူတယောက်ကခဏလေးတွေ့တဲ့စုံနဲ့အတွင်းမှလည်းသူ့အတွက်ကိုကအကောင်းဆုံးဖြစ်ခဲ့မယ်ကို့အတွက်လည်းသူကအကောင်းဆုံးဖြစ်ခဲ့မယ်နောက်ဆုံးအဆင်ပြေတဲ့အချိန်မှတွဲလျှောက်မယ်အဆင်မပြေတဲ့အချိန်မှခွဲလျှောက်တဲ့အချိန်မှလည်းသူ့လည်းယုံမပြတ်ဘူးကိုလည်းယုံမပြတ်ပဲနဲ့တယောက်နဲ့တယောက်နဲ့လေးစားမှုရှိတော့မှသာလေဒါဟာတကယ်ကိုတတ်မှုရှိတဲ့လူဒါလူပိသားတဲ့လူအမတို့တွေကလူရင်ကျေးမှုတွေနဲ့နေတာလေအဲ့လိုမျိုးဆိုတော့အမကအချစ်ခံရတဲ့အကြောင်းလေးတွေချစ်တဲ့အကြောင်းလေးတွေတတ်မှုရှိတဲ့အကြောင်းလေးတွေကိုပြောချင်တယ်အမကဘာလဲဆိုတော့အရင်ကလောင်မြိုက်တဲ့မိသားစုနဲ့အိမ်ရင်းကြမ်းဖက်မှုတွေနဲ့ကြီးပြင်းလာရတဲ့လူတယောက်ဆိုတော့အဲ့ဒီဟာတွေကိုအမလက်စစ်မကမ်းချင်ဘူးအဲ့ဒီဟာတွေကိုအမလက်ထဲမှာအဆုံးသတ်ရမယ်လို့အမကလုံးဝယုံကြည်ထားတဲ့အတွက်အဲ့လိုမျိုးဘဝကိုအမထက်မနေဘူးအဲ့လိုမျိုးဘဝရောက်မဲ့အမျိုးသမီးတယောက်လည်းအမလုံးဝမလုပ်ဘူးကိုယ့်ကိုမလေးစားမဲ့ပတ်ဝန်းကျင်ကိုယ့်ကိုဟိုတံမိုးမထားတဲ့ပတ်ဝန်းကျင်မှာအမဘယ်တော့မှမရှင်တန်ဘူးပြီးတော့ကိုကိုကိုလည်းသူများကလေးစားအောင်သူများကကိုကိုလည်းအလေးထားအောင်ကိုကအမြဲတမ်းကိုကလည်းနေပြတယ်ကိုကမနေပြဘဲနဲ့ကိုကဘသူစီရမှာကိုကိုကိုတံမိုးမထားဘဲနဲ့ပတ်ဝန်းကျင်ကိုတိုင်းငါ့ကိုတံမိုးထားပါငါ့ကိုလေးစားပါလေလုံးလုံးလုံးဝမရအောင်ကိုကိုကိုလေးစားပြီးကိုကိုကိုတံမိုးထားမှပတ်ဝန်းကျင်ကလည်းကိုကိုတံမိုးထားတတ်တယ်အဲ့ချိန်မှာကိုကလည်းပတ်ဝန်းကျင်ကိုတံမိုးထားပေးရတယ်အဲ့ကြောင့်မလို့အမကအရေးမပါတဲ့ဟာတွေပြီးလို့ရှိရင် negative ဖြစ်မဲ့ဟာတွေအဲ့ဒါမျိုးတွေကိုအမက focus ထားတာထက်စာလို့ရှိရင်ဒီဟာတွေကိုဘယ်လိုကြော်လွှားရမလဲဒီဟာတွေကိုဘယ်လိုကြော်ဖြတ်ရမလဲဆိုတဲ့ဟာမျိုးပဲအမပို့ပြီးတော့ဦးစားပေးပြတယ်ပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်လူတစ်ယောက်ကဟိုတစိမ့်နှစ်ယောက်ပေါင်းဖတ်တဲ့အချိန်မှာကျင့်တတ်လို့ပေါင်းဖတ်ပြီးပြီမကျင့်တတ်တဲ့အချိန်မှာယူရတဲ့တတ္တိရှိတယ်လို့ကွဲရတဲ့တတ္တိလည်းရှိရမယ်နော်ဟိုတစ်ယောက်နဲ့တစ်ယောက်နဲ့လုံးဝကိုတူတစ်ဖက်တူပေါ့အချင်းချင်းမှာအကျိုးမပြုတော့ဘူးတစ်ယောက်နဲ့တစ်ယောက်နဲ့အပေါ်မှာဘာမှအထောက်အပံ့မပြုနေတော့ဘူးဆိုလို့ရှိရင်တားသမီးတွေရှိလာတဲ့အခါကျလို့ရှိရင်တေးတေးချာချာစဉ်းစားဆုံးဖြတ်ပြီးတော့ကွဲတင်ကွဲပါเนาะအဲ့တော့ကွဲတင်ကွဲပါဆိုတော့သူများတွေကပြောမယ်အာနေရတာကလေးမရှိလို့လွယ်လွယ်ကူကူနဲ့ပြောတာပဲပေါ့เนาะပွင့်လင်းဆုံးပြောရင်အမအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီမိဘနှစ်ယောက်တစ်ချိန်လုံးရံဖြစ်တဲ့တတ်တဲ့ပြီးလို့ရှိရင်ဖောက်ပြန်နာကိုသမီးတစ်ယောက်ကထိုင်ကြည့်နေတာထက်ဆိုင်သမီးတစ်ယောက်အနေနဲ့အမဘာမြင်ခြင်းလဲဆိုတော့ဥမာအဖေကအမေကိုဖောက်ပြန်ခဲ့တဲ့အချိန်မှာအဖေလဲနောက်အိမ်အောင်ပြုတ်လက်ခံတယ်အမေလည်းနောက်အိမ်အောင်ပြုတ်လက်ခံတယ်ဟောနောက်အိမ်အောင်မပြုတ်လဲအမေလည်းကိုနဲ့နေမလားအဖေလည်းကိုနဲ့နေမလားဘလို့ပဲဖြစ်ဖြစ်လုံးဝအဆင်မပြေတဲ့မိဘနှစ်ယောက်ကိုအတူတူမြင်ရတာထက်ဆိုင်အဆင်မပြေတဲ့မိဘနှစ်ယောက်ကိုတယောက်တနေရာစီမှာနေပြီးတော့တက်တက်ရက်ရက်လေးနဲ့အမုန်းဆက်မပွားတာကိုအမကပုံမြင်ခြင်းတယ်
ဒါဟာအမတကယ်ကိုဒီလိုအိမ်တော်ကနေကြီးပြင်းလာတဲ့သားသမီးတယောက်အနေနဲ့အမပြောတာပေါ့အဲ့တော့အဲ့လိုမျိုးအတွက်ဘာလို့လဲဆိုတော့ယောက်ျားမိန်းမအောင်နှစ်ယောက်စလုံးကကိုကိုကိုယက်တီနိုင်တဲ့လူတွေတမိုးရှိတဲ့လူတွေကိုသားသမီးကိုကိုသားသမီးကိုကိုတာဝန်ယူနိုင်မှမွေးတဲ့မိဘတွေဖြစ်ရမယ်တခါလေကြာလို့ရှင်လဲကံကောင်းအကြောင်းမလာလို့เนาะအမျိုးသားဆုံးရတာအမျိုးသမီးဆုံးရတာလည်းဖြစ်နိုင်တယ်အမျိုးသားဆုံးရလဲအမျိုးသမီးကဒီသားသမီးတွေကိုဆက်လက်ပြီးတော့ထောက်ပံ့ပံ့ပိုးနိုင်တဲ့အနေအထားရှိမှသားသမီးယူပါเนาะအော်အမျိုးသားကလည်းအမျိုးသမီးမရှိတဲ့အခါမှာဒီကလေးတွေဒီသားသမီးတွေကြီးပြင်းလာဖို့အတွက်အမေရောအဖေရောနေရမှာထောက်ပံ့ပံ့ပိုးနိုင်တယ်ဆိုမှမိန်းမယူပြီးတော့ကလေးမွေးပါအမဆိုမလုံးနိုင်လို့အမတယောက်တည်းပဲနေတာလေဒါရှင်းရှင်းလေးပဲသိရမလားတချို့တွေကကြောက်လင်မယူတော့တို့အမျိုးစုံတို့ပြောရတဲ့အချိန်မှာကိုမလုံးနိုင်တဲ့ကိစ္စကိုကိုမလုံးတာဘာလို့လဲဆိုကိုလုံးနိုင်လို့ရှင်အဆုံးထိတောင်းဝင်ယူရမယ်အဆုံးထိတောင်းဝင်ယူနိုင်မလုံးပါနဲ့မယူပါနဲ့နောက်ဆုံးယူကလေးမွေးနဲ့ယူပြီးကလေးမွေးတဲ့အခါကျတော့ကွဲရတာလည်းလွယ်တယ်သိရမလားအရန်ချစ်လို့ယူပြီးတော့ကလေးမွေးလို့ရှင်တော့အဆုံးအထိတောင်းဝင်ယူကြပါပတ်စံနဲ့မဆိုင်ဘူးနော်ချစ်ချင်းမြတ်တာရဲ့နဲ့ကြီးပြင်းရတဲ့ဟာမှာရှိတဲ့မွေးဖောက်ပောက်ခွာလာတဲ့လူတွေဟာပတ်ဝန်းကျင်ကိုလည်းဒုက္ခပေးတာနည်းတယ်ချစ်ချင်းမြတ်တာနဲ့မပောက်ခွာတဲ့လူတွေဟာပဝင်းကျင်ကိုဒုက္ခသိပ်ပေးတတ်တယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုပဲမုံလုံးဆက်ကူကတ်တာ။အကြ ాయి တုမေရိုက်တယ်လို့ပဲ။အမားတို့ရဲ့ပဝင်းကျင်လူပောင်ရင်းတစ်ခုလုံးဒီ society တစ်ခုလုံးကောင်းလာဖို့ဆိုတာကအိမ်တောင်စုတစ်ခုချင်းစီမှာအရန်ကိုတောင်းဝင်ရှိတယ်။မိခင်နဲ့ဖခင်မှာတောင်းဝင်ရှိတယ်။အခုကဘာမှလူသားမောင်း9000ကျော်ရှိပါတယ်။ကလေးမမွေးလို့လည်းလူသားမျိုးမတုံးပါဘူး။အဲ့တော့ထပ်ပြီးတော့လူပောင်ပဝင်းကျင်မှာအကျိုးမရှိမဲ့လူတွေကိုထပ်ပြီးမမွေးပြအောင်ကိုကိုတိုင်းကအကျိုးရှိတဲ့မိဘဖြစ်အောင်နေဖို့အရေးကြီးတယ်ပေါ့နော်။